မဒီဖိုးရုံတက်လိုင်းကိုကြည့်ရှုအပင်းနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြို့ကွင်းချက်စီစဉ်ကနေကြိုဆိုလိုက်ပါရစေဒီနေ့မှဆိုရင်တော့ကျွန်မရန်ကုန်မြို့ကွင်းချက်ဖွဲ့သားတွေကရန်ကုန်တိုင်းဒေသကြီးတွန်တင်းမြို့နယ်အထက်ကမငေးထိန်ကုန်းကျောင်းမှာကျင်းပပြုလုပ်နေတဲ့တတိယအချိန်မြောက်မျက်စရာပူဇော်ပွဲခမ်းနားမြင်ကွင်းတွေကိုရိုက်ကူးတင်ဆက်ပေးသားမှာပဲဖြစ်ပါတယ်အခုလိုမျိုးတတိယအချိန်မြောက်မျက်စရာပူဇော်ပွဲကြီးမှာဆိုရင်တော့ကရောကန်ဆရာဆရာမများအပါအဝင်ကျောင်းသားကျောင်းသူဟောင်းတွေကနေမှတအနန်တော်နန်နာငါးပါးတွေမှာပါဝင်နေတပါးပါဝင်ဖြစ်တဲ့မျက်စရာတွေကိုပြန်လည်ပြီးတော့မှဂါရဝပြုနေတဲ့ခုံယူပွဲရာမြင်ကွင်းတွေကိုဒီကနေ့မှဆင်တော့မြင်တွေ့ရတော့မှာပဲဖြစ်ပါတယ်ဆက်လက်ပြီးတော့တည်ရှိပေးကြပါအောင်ရှင်ရန်ကုန်မြို့ကွင်းချဲ့ပရိသတ်များအနေနဲ့ရန်ကုန်တိုင်းဒေသကြီးတွန်တင်းမြို့နယ်ရှိအထက်ကမငေးထိပ်ကုန်းကျောင်းသားကျောင်းသူဟောင်းများရဲ့တတိယကျေးမြောင်အอสတြေးလျပူဇော်ပွဲမြင်ကွင်းများကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ပေါင်း30ကြော်ကြာဝီကနေကြတဲ့ကျောင်းသားကျောင်းသူဟောင်းများကနေစေတနာဝါဒနာအနစ်နာနောက်သုံးနာဖြစ်ပညာသင်ကြားပို့ချပေးခဲ့တဲ့ဆရာကြီးဆရာမကြီးများကိုအမတ်တရရှိကပြုလုပ်တဲ့မြတ်ဆရာပူဇော်ပွဲခမ်းနားကိုတော့အထက်ကမငေးထင်ကုန်းကျောင်းရဲ့ကျောင်းဆရာမကြီးဖြစ်သူဒေါ်အီးတန်းကအဖွဲ့နှုတ်ခွန်ဆက်စကားပြောကြားကစတင်ခဲ့ပါတယ်အရင်နာမှာတော့ပန်းစီမီကရော့ပွဲတို့ဖြစ်ပူဇော်ပြီးဆရာကြီးဆရာမကြီးတို့အားကရော့ချိုးဖြစ်ကရော့ကပူဇော်ကရော့ခဲ့ကြပါတယ်ဆက်လက်ပြီးတော့ဒုတိယညွှန်ကြားရေးမှူးအငြိမ်းစာဆရာကြီးဦးရှိန်လင်းအောင်ကမငေးထိန်ကုန်းကျောင်းသားကျောင်းသူဟောင်းများအားဆုံးမဩဝါဒစကားများမှတ်ကြားပေးခဲ့ပါတယ်မငေးထိန်ကုန်းကျောင်းရဲ့တိုးတက်မှုအစဉ်လာသမိုင်းများကိုလည်းမျှဝေပေးခဲ့ပါသေးတယ်အရင်နောက်မှာတော့မြို့နယ်ပညာရေးမှူးအငြိမ်းစာဆရာဦးတင့်လွင်ကအမတ်တရဆုံးမစကားများပြောကြားခြင်းကိုဆောင်ရွက်ခဲ့ပါတယ်ဆရာကြီးဦးတင့်လွင်ကယခုလိုအထက်ကမငေးထိန်ကုန်းကျောင်းရဲ့မြစ်ဆရာပူဇော်ပွဲနဲ့ပတ်သက်ပြီးမူရီဒါစကားများကိုအခုလိုပဲပေါ်များပေးခဲ့ပါသေးတယ်ဆရာရဲ့နာမည်ကတော့ဦးတင့်လွင်ပါဒီကျောင်းမှာဆရာကြီးက1988-89-80 3နှစ်မှာမူလနန်းပြအဖြစ်စတင်ပြီးတာဝန်ထမ်းဆောင်ပါတယ်ဆရာကြီးကဒီဝါဇာတိလည်းဖြစ်ပါတယ်ဒီဝါအရင်မူလနန်းကျောင်းမှာ4နှစ်နှစ်နေပြီးတော့မှတခြားကျောင်းတွေမှာသွားနေတာနောက်တစ်ခါကျတော့ဒုတိယကြိမ်2000ခုနှစ်နဲ့2004ပေါ့2004ခုနှစ်အထိဒီမှာဆရာအထက်တန်းပြအဖြစ်တခါတာဝန်ထမ်းဆောင်ခဲ့ပါတယ်အရင်ဝန်တာပီတီဖြစ်ပါတယ်မိမိတင်ကြလိုက်တဲ့တပည့်တွေကနေပြီးတော့အဲဆရာတွေကိုပြန်ပြီးတော့သူတို့ကဒီကရော့နိုင်တဲ့ဆရာကြီးရဲ့ဩဝါဒကိုခံယူတယ်ဒီလိုဖြစ်တဲ့အတွက်ဒါကောင်းတဲ့အစဉ်လာလည်းဖြစ်တယ်လို့ဆရာကြီးအနေနဲ့ကလည်းဝမ်းသာပီတိဖြစ်လို့မဆုံးပါဘူးဆရာတို့ကအမှန်ပြောဆရာပြောနေတဲ့စကားကတော့အမြဲပြောပါတယ်ဒီတပည့်တွေကလိန်မာကြပါတယ်ဒီမှာဟုတ်တခြားဟိုရန်ကုန်ဒီမြို့တွေလို့မဟုတ်ဘူးပေါ့နော်မြို့တွေတော့တော်မှတော့ဆရာတွေကိုအဲတကယ်ဟိုနည်းဖြစ်တဲ့အတွက်သူတို့ဆုံးမတာလည်းဟိုနည်းဖြစ်ပါတယ်လိန်မာပြီးသားတွေလို့ပြောလို့ရတယ်အဲ့ဒါကြောင့်ဆရာတွေကတစ်ခါတစ်ခါကျသူတို့အဲတစ်နှစ်ကိုတစ်ခါပေါ့ဆုံးမစကားတွေပြောတော့ဒီနေ့တော့အဲသူတို့เออซ้อมมาตะกาเนี่ยแล้วตรุก็ล่ะดิตรุเนี่ยซ้วยลงล่ะเยเนาะดาพอดีตีละตมานี่ปัญญาดาดิชื่อพวกตัวกูซ้อมมาตะกาပြောจ้ามั้ยลูกยวยท่ามาအထက်ကမငေးထိန်ကုန်းကျောင်းရဲ့တတိယကျေးမြောက်မြစ်ဆရာပူဇော်ပွဲတွင်အငြိမ်းစားထက်တန်ပြဆရာမကြီးဒေါ်သိန်းဝင်းကနေဆုံးမဩဝါဒစကားများမိတ်ကြပေးခဲ့ပါသေးတယ်အရင်နောက်မှာတော့အထက်ကမငေးထိန်ကုန်းကျောင်းသားကျောင်းသူဟောင်းများကနေဆရာကြီးဆရာမကြီးများကိုကရော့ဖွဲ့ပစ္စည်းများပေးအပ်ခဲ့ကြပါတယ်။မြစ်ဆရာပူဇော်ပွဲနေ့ပတ်သက်ပြီးကရော့ခန့်ဆရာမကြီးဒေါက်ခင်စင်ဝင်းရဲ့မူတည်တဲ့စကားတန်ကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်။